အားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုလေးမှာတော့ဘူတန်ဗုဒ္ဓဘာသာမှာအရေးကြီးတဲ့စင်ပေါ်စလေးရှိခုရဲ့အကြောင်းကိုပြောပြချင်ပါတယ်။တချို့လူတွေတော့ဒီဗုဒ္ဓဘာသာကိုအဓိကသိသိချာချာထဲဝင်လေ့လာတဲ့လူတွေဆိုရင်တော့ဒီစင်ပေါ်စလေးတွေအကြောင်းကိုသိပြီးဖြစ်မှာပါ။ဒါဒီဘက်ဗုဒ္ဓဘာသာမှာအရေးကြီးတဲ့စင်ပေါ်စလေးတွေဖြစ်ပါတယ်။အဲ့တော့ဘူတန်နိုင်ငံမှာကဒီစင်ပေါ်စလေ
ဒီပုံလေးပါ not or eternity လို့ပြောရပါမယ်အဲ့တော့ eternity ဆိုအဆုံးမရှိဘူးပေါ့เนาะအဆုံးမရှိတော့ဒီကွင်းလေးတွေပေါ့เนาะ not or eternity လို့အဓိပ္ပာယ်ရတယ်အော်ဒါကြတော့ဘာကိုရည်ညွှန်းတာလဲဆိုလို့ရှိရင်ဒီ not or ဒီနတီယာကိုပေါင်းစည်းထားတဲ့သဘောတရားလို့ညွှန်ပါတယ်အဲ့တော့တနည်းအားဖြင့်ပြောလို့ရှိရင်လေဘုဒ္ဓတာပြပြုံစုံညီကိုလဲသူကညွှန်နေပေါ့เนาะဒီသဘောတရားနဲ့လက်ဆောင်ပေးတာပါဆိုပြီးတော့မှဒီဆွဲကြိုးလေးကိုလက်ဆောင်ပေးလိုက်တယ်ပေါ့ဒါကခုနကတိဘဗုဒ္ဓဘာသာထဲမှာပါတယ်အရေးကြီးတဲ့ symbol ရှိခုတည်းတတိယ symbol ပေါ့เนาะခုနကတော့ပြောခဲ့တဲ့ ဒီမြမတီဝိုင်းကြီးတွေမှာမာဂိတတီဝိုင်းကြီးတွေမှာတွေ့ပူးသလိုပဲပေါ့เนาะမှုတ်တဲ့ဟာကိုအဲ့လိုဘယ်လိုခေါ်လဲတော့ကျွန်တော်မခေါ်တတ်ဘူးပေါ့เนาะဒါပါတော့အဲ့တော့အင်္ဂလိပ်ကနေတည်းပါပါပြောမယ်ဆိုတော့ပင်လယ်ခရုကုန်ပေါ့အဲ့ဒီခရုကုန်လေးကဘာကိုရည်ညွှန်းတယ်လဲဆိုလို့ရှိရင်မကောင်းဆိုးဝါးတွေကနေပြီးတော့မှာကာကွယ်ပေးဖို့အတွက်ရည်ညွှန်းတယ်တဲ့နော်ဒီသဘောတရားကိုညွှန်းတယ
တော့ဘာကိုညွှန်းတယ်လဲဆိုလို့ရှိရင်เนี่ยဒီဘာသာတရားပေါ့เนาะဒီတရားဓမ္မစာပေတွေရဲ့ပြည့်စုံကောင်းမွန်ခြင်းတန်ဖိုးရှိခြင်းဒီသဘောတရားကိုညွှန်းညွှန်းပါတယ်ဒီရွှေဘုပ္ပစံလေးကနောက်တစ်ခုကဗစ်တိုရီဘန်နာပေါ့เนาะဒီဗစ်တိုရီဘန်နာဆိုတဲ့ပုံလေးကိုကြာတော့베리မှာတွေ့ရတယ်လဲဆိုလို့ရှိရင်เนี่ยဒီတင်ကြားဒီဘာကိုညွှန်းတယ်လဲပေါ့ sorry ဗေရီမှာတွေ့ရတာမဟုတ်ပါဘူးเนาะဘာကိုညွှန်းတယ်လဲဆိုလို့ရှိရင်ကျွန်တော်တို့ဒီတရားဒုတိယမြတ်တွေရတာနောက်တစ်ခုကကြာတော့အသိဉာဏ်ပညာရေဖွံ့ဖြိုးတာเนาะဒီပျော်ရွှင်မှုစစ်မှန်တဲ့ပျော်ရွှင်မှုကိုရတာအောင်မြင်မှုထိမ့်မက်ပေါ့ကျွန်တော်စဉ်းစားကြည့်တာပေါ့เนาะကျွန်တော်တို့ဒီဘက်ကထေရဝါဒသဘောတရားနဲ့ပြောရမယ်ဆိုလို့ရှိရင်เนาะတရားပေါက်တယ်တရားဒုတိယမြတ်တွေရရှိသွားတယ်ဒီသဘောတရားကိုညွှန်းတယ်လို့ထင်ပါတယ် Victory Banners ကဒီ symbols လေးရတာကိုညွှန်းပါတယ်နောက်တစ်ခုကတော့ lotus flower ပေါ့ဒါကတော့ကျွန်တော်မျက်လုံးထဲမှာတိတ်မဆင်းခဲ့တဲ့ symbols တစ်ခုဖြစ်ပါတယ်သူကကြတော့ဂျာပန်ပုတ်လေးကိုညွှန်းညွှန်းပါတယ်ဂျာပန်ပုတ်လေးဒီခုနကတော့လိုပဲသူကဗာလဲဆိုရင်တရားဒုတိယမြတ်တရားရှိသွားတယ်စိတ်တက် fusion ဆင်ကျဲသွားတယ်ပေါ့နော်ဒီသဘောတရားကိုညွှန်းညွှန်းပါတယ် lotus flower ကနောက်ဆုံးတစ်ခုကကြတော့ magic shipper ပေါ့နော်တရားဒီကျင့်စဉ်မှာအသုံးပြုတဲ့ magic shipper magic shipper subwine ကိုညွှန်းတယ်
these symbols shikhu wa solution yin di ba buddha ba da ma a yi ji de symbols de phit de so ra o tui ya ba de a ro buddha nai ngan wo yau shi twa de a chei ma buddha nai ngan ma so lo shi yin di lo myo symbols de paw no tui ko tor tor le a le na tha ra wo tui myin ya de a da chaw niku lesson pi de a chei ma bi nga di lesson pi da wo ji chin a phin ko ti da de paw no so ro di tibet buddha ba da ga buddha nai ngan ma a mya yi hwan mu tha de so ra wo le myin twi nai ma de a ro di ni ni video le ga ro di lesson le de ko Matia Pigere Bono, di Pudio Liu Pioyen, di Jaya Pembio Piara, di Tibabota Mashide, Yichida, Supposhiku Jango, Pio Piara Pipare, Alonjizu de Mare.